ုကွန်ရဲမှာပြန့်နှံ့နေတဲ့ရဲတပ်ဖွဲ့ဝင်အချို့ကဘင်္ဂါလီတွေကိုရိုက်နှက်ကန်ကြားမှုတွေပါဝင်တဲ့ဗီဒီယိုဖိုင်ဖြစ်စင်မှာတာဝန်ရှိရဲတပ်ဖွဲ့ဝင်၈ဦးကိုရဲစီကံထိန်းသိမ်းရေးဥပဒေနဲ့အညီထိရောက်စွာအရေးယူထားကြောင်းပြည်ထောင်စုဝန်ကြီးဌာနကဇန်နဝါရီလ9ရက်နေ့မှာသတင်းထုတ်ပြန်လိုက်ပါတယ်။အဲ့ဒီဖြစ်စင်မှာစစ်ချက်ကုတ်ကဲမှုတာဝန်ရှိသူရဲမှုရဲထွန်းနိုင်ဒူရဲအုပ်တေစာလင်းဒူရဲအုပ်ထွန်းလင်းလိုင်တို့၃ဦးဗီဒီယိုရိုက်ကူးခဲ့သူရဲတပ်သားစုံမျိုးထိုင်ကျွရသားတွေကိုရိုက်နှက်ကန်ကြောက်သူရဲတပ်သားပြည့်ဖြိုးသွင်းရဲတပ်သားနန်းနာမင်းရဲတပ်သားမိုးနိုင်ရဲတပ်သားမောင်အင်းမြတို့၄ဦးကိုရဲစီကံထိန်းသိမ်းရေးဥပဒေအရထိရောက်စွာအရေးယူဆောင်ရွက်လျက်ရှိတယ်လို့ထုတ်ပြန်မှုမှာပါရှိပါတယ်။မောင်နှုံမြို့နယ်အတွင်းဘင်္ဂါလီကျွရမှာရဲတပ်ဖွဲ့ဝင်တွေကဘင်္ဂါလီရွာသားတွေကိုရိုက်နှက်နေတဲ့အဲ့ဒီဗီဒီယိုဖိုင်ဖြစ်စဉ်ဟာပြီးခဲ့တဲ့နိုဝင်ဘာလ3ရက်ကနိုရူလာရဲစခန်းအားအကြမ်းဖက်သူ6ဦးမှဝင်ရောက်တိုက်ခိုက်သဖြင့်လိုင်းလံဖမ်းဆီးရှာဖွေရာမှဖြစ်ပေါ်လာခြင်းဖြစ်တယ်လို့သိရပါတယ်။ဗီဒီယိုဖိုင်ပြန့်နှံ့ခဲ့တဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးပြည်ထောင်စုဝန်ကြီးဌာနမှစုံစမ်းစစ်ဆေးရေးခုံရုံးဖွဲ့စစ်ဆေးခဲ့ကြောင်းနဲ့ဖြစ်စဉ်မှာ2016ခုနှစ်နိုဝင်ဘာလ3ရက်နေ့ညနေ6နာရီခန့်မှအကြမ်းဖက်တိုက်ခိုက်သူ6ဦးမှစံကဲ3စီးဖြင့်ဝင်ရောက်လာပြီးမောင်နှုံးမြို့နယ်နိုရူလာရဲကင်းစခန်းဝင်ပေါက်အနီးရဲတပ်ကစံကဲပေါ်မှလက်နက်ငယ်ဖြင့်ပစ်ခတ်ခဲ့တာကြောင့်ကင်းတောင်ဝင်ကြရဲ့ဒုတက်ချက်မင်းမင်းဆိုးမှတနက်ထိမှန်တန်းရဖြင့်ကြဆုံးခဲ့ပြီးရဲတက်ချက်မျိုးစော်ကိုဟာညာဘက်လမောင်းဝဲဘက်ဝမ်းပိုင်အောင်ရှက်တိတန်းရရရှိခဲ့ကြောင်းသတင်းထုတ်ပြန်မှုမှဖော်ပြပါရယ်အဲ့ဒီနောက်စံဖတ်တိုက်ခိုက်သူတွေကိုရံကောက်ကြည်ရွာဘက်ကိုတင်းရှောင်သွားကြောင်းသတင်းရတာကြောင့်နိုဝင်ဘာလ9ရက်နေ့မှာကိုရံကောက်ကြည်ရွာကိုရဲတပ်ဖွဲ့အင်အားဖြင့်အစံဖတ်တိုက်ခိုက်သူတွေကိုဝင်ရောက်ရှင်းလင်းမှုတွေပြုလုပ်ခဲ့ကြောင်းလည်းသတင်းထုတ်ပြန်မှုမှာဖော်ပြပါရယ်ဝင်ရောက်ရှင်လျာမှာပထမဦးစွာကြေးရွာလူတို့ကိုကြေးရွာအုပ်ချုပ်ရေးအဖွဲ့နဲ့ဘာသာရေးခေါင်းဆောင်တွေကအတန်ချေဆက်ဖြင့်ရွာရဲ့မြေကွက်လက်နေရာမှာစုဝေးကြဖို့ပြောဆိုခဲ့ပေမယ့်အများစုမှာလာရောက်စုစည်းကြပြီးအချို့ကထွက်ပြေးခဲ့ပါတယ်။အချို့မှာအိမ်တွင်းအလုံးပိတ်ခန်းတွေမှာပုံအောင်နေတဲ့အတွက်ကြောင့်ရဲတပ်ဖွဲ့ဝင်တွေမှလိုက်လံဖမ်းဆီးရမှာကိုထီလျောင်ကျွလုံမှုတွေရှိခဲ့တယ်လို့သတင်းထုတ်ပြန်မှုမှာပါရှိပါတယ်။ပြည်ထောင်စုဝန်ကြီးဌာနရဲ့သတင်းထုတ်ပြန်ချက်မှာနိုင်ငံတော်အစိုးရပြည်ထောင်စုဝန်ကြီးဌာနမှမြန်မာနိုင်ငံရဲတပ်ဖွဲ့အင်အားကိုအသုံးပြုရမှာအချို့စာညီညွတ်မှု proportionality ဥပဒေနဲ့ညီညွတ်မှုဥပဒေနဲ့ညီညွတ်မှု legality တာဝန်ခံမှု accountability လိုအပ်ချက်ရှိမှု necessity စတဲ့နိုင်ငံတကာစံနှုန်းများဥပဒေလုံထုံးလုံနည်းများနဲ့အညီဆောင်ရွက်ကြဖို့ညွှန်ကြားထားရှိပြီးတရားခဏ်များဖန်ဆီးခြင်းထိန်းသိမ်းခြင်းရှာဖွေခြင်းတင်ဆက်ခြင်းနဲ့ပတ်သက်ပြီးရာဇဝတ်ကျင့်သုံးဥပဒေပါပြဋ္ဌာန်းချက်များရဲလက်စွဲပါပြဋ္ဌာန်းချက်များနဲ့အညီဆောင်ရွက်ခဲ့ကြောင်းဖော်ပြပါတယ်ဖွံ့ဖြိုးပြီးဒီမိုကရေစီနိုင်ငံအချို့မှာပင်ရဲတပ်ဖွဲ့ဝင်တွေကတရားခဏ်ကိုဖမ်းဆီးရမှာအလားတူဖြစ်စဉ်တွေနိုင်ငံအချို့မှာဖြစ်ပေါ်ခဲ့တာကိုတွေ့ရှိခဲ့ရကြောင်းနဲ့ဒီအခြေအနေတွေကတစ်ဖက်နဲ့တစ်ဖက်အကြရတရားကြောင်းမဟုတ်ပဲလက်တလောဖြစ်ပေါ်တဲ့အခြေအနေကြောင့်သာညွှန်ကြားချက်တွေပေါ်လိုက်နာအကောင့်ထဲပေါ်ဆောင်ရွက်ရန်အားနည်းနေခြင်းတွေကြောင့်ဖြစ်ပြီးရဲတပ်ဖွဲ့နဲ့ပြည်သူကြားရဲတပ်ဖွဲ့နဲ့ပြစ်မှုကျူးလွန်သူများအကြားမကြခဏဖြစ်ပေါ်နေတဲ့စင်ခေါ်မှုတရက်ဖြစ်တယ်လို့ပြည်ထောင်စုဝန်ကြီးဌာနရဲ့ထုတ်ပြန်မှုမှာဖော်ပြပါရယ်အခုလိုအခြေအနေတွေရှိပေမဲ့လည်းပြည်ထောင်စုဝန်ကြီးဌာနနဲ့မြန်မာနိုင်ငံရဲတပ်ဖွဲ့တာဝန်ရှိသူတွေကဖြစ်စဉ်တရက်ပေါ်ပေါက်လာတိုင်းပြည်ရဲ့မှန်ကိုစုံစမ်းစစ်ဆေးပြီးရဲစီကံထိန်းသိမ်းရေးဥပဒေနဲ့အညီထိရောက်စွာအရေးယူဆောင်ရွက်လျက်ရှိတယ်လို့သိရပါရယ်လူမှုကွန်ရက်မှာပြန့်နှံ့နေတဲ့ရဲတပ်ဖွဲ့ဝင်အချို့ကဘင်္ဂါလီတွေကိုရိုက်နှက်ကန်ကြားမှုများမှာပါဝင်တဲ့ဗီဒီယိုဖိုင်ဟာဒီဇင်ဘာလ31ရက်နေ့ညနေမှာထွက်ပေါ်ခဲ့တာဖြစ်ပြီးအဲ့ဒီဗီဒီယိုဖိုင်နဲ့ပတ်သက်ပြီးကျူးလွန်ခဲ့သူရဲတပ်ဖွဲ့တွေကိုထိရောက်စွာအရေးယူဆောင်ရွက်သွားမယ်လို့နိုင်ငံတော်တိုင်းပြည်ငံရုံးသတင်းထုတ်ပြန်ရေးကော်မတီကဇန်နဝါရီလ1ရက်နေ့မှာသတင်းထုတ်ပြန်ခဲ့တာဖြစ်ပါတယ်